motivation ထက် discipline ကပို့အရေးကြီးတယ်လူအများစုကစိတ်ပါမှအလုပ်လုပ်ချင်ကြတာဒါပေမဲ့တကယ်အောင်မြင်သူတွေကတော့စိတ်ပါသည်ဖြစ်စေမပါသည်ဖြစ်စေလုပ်တင်တာကိုဇွဲရှိရှိလုပ်ဆောင်ကြတယ် motivation ဆိုတာခဏတာလောင်စားပါခန်းစားချက်ပေါ်မူတည်ပြီးပျောက်ကွယ်သွားတတ်တယ် discipline ကတော့မင်းကိုပန်းတိုင်ရောက်တဲ့အထိတွန်းပို့ပေးမဲ့အင်ဂျင်ဆက်တစ်ခုနဲ့တူပါတယ် မင်းအလုပ်ကိုမင်းမနစ်သက်တာဖြစ်နိုင်သေးဒါပေမဲ့အဲ့ဒီအလုပ်မှာထူးချွန်လာမလုပ်ပါလုပ်တင်တာကိုထားလုပ်တာဟာစီကန်းပဲဒါဟာစိတ်အားထက်သန်မှုမဟုတ်ဘူးစိတ်ပါမှအလုပ်လုပ်မယ်ဆိုရင်အောင်မြင်မှုကိုကံတရားပေါ်ပုံအားထားသလိုဖြစ်နေလိမ့်မယ်စီကန်းရှိတဲ့သူကတော့မိုးရွာရွာနေပူပူရှေ့ကိုဆက်လန်းတယ်နောက်ဆုံးမှာတော့အလေးအကျင့်ကောင်းတွေကပဲမင်းရဲ့ဘဝကိုတိဆောက်သွားတာပါ motivation ကိုစောင့်မနေပါနဲ့ discipline ကိုသာမွေးမြူပါ သူများတွေကိုလက်ညှို့ထိုးအဖြစ်တင်နေတာကိုရက်လိုက်ဒါဟာသူရဲဘောကြောင်သူတွေလုတဲ့အလုပ်ပဲမင်းကအဲ့ဒီထက်ပိုသားပါတယ်ကိုယ့်ရဲ့စိတ်ကူးအိမ်မက်တွေထဲကနေရှင်သန်ပါအတိတ်ကမှတ်ဉာဏ်တွေထဲမှာပိတ်မိမနေပါနဲ့ကြာရှုံးရမှာကိုကြောက်တဲ့စိတ်ကိုဖျောက်ပြရမယ်ကြာရှုံးမှုဆိုတာအောင်မြင်မှုစီသွားတယ်လမ်းကြောင်းရဲ့အစိတ်အပိုင်းတစ်ခုပဲဘယ်တော့မှမကြာရှုံးဖူးတဲ့သူဆိုတာဘာကိုမှစူးစမ်းမကြည့်ဖူးတဲ့သူပဲမင်းမှန်ကန်တဲ့အရာကိုရဖို့အတွက်အမားတွေအရင်လွတ်ရမယ် အခုချိန်ကပြန်ပြီးအလုပ်လုပ်ရမယ့်အချိန်ပဲ social media တွေပေါ်မှာအချိန်ဖြုံးနေတာရလိုက်ပါစူညံတန်တွေကိုပိတ်လိုက်ပြီးကိုယ့်ရဲ့စိတ်ဓာတ်ခွဲကန်တွေကိုပြန်ဝဲပါအသိဉာဏ်ဆိုတာအဲ့ဒီကလာတာ မင်းကိုမုံတိုင်းကဝိုင်းထားတဲ့အခါအပြင်ကိုမမြင်ရတော့ဘူးအဲ့ဒါကစံတတ်မှုသူပဲအဲ့ဒီစံတတ်မှုကိုအကြမခံပါနဲ့အရှုံးမပေးပါနဲ့အားနဲ့ချက်ကိုကြော်ဖြတ်ပါဖျားယောင်းမှုတွေကိုတိုက်ထုတ်ပါကိုယ့်ရဲ့စံနှုံးကိုထိမ့်သိမ့်ပါမုံတိုင်းတဲကနေပြန်ထွက်လာတဲ့အခါမင်းကအရင်ကထက်ပိုတောင်တင်းပိုတန်မာပြီးပိုကောင်းတဲ့ survivor တယောက်ဖြစ်နေလိမ့်မယ်